ចាំတော်မူကြပါစခင်ဗျာစက်တင်ဘာလ30ရက်မနခင်10ថ្ងៃទីနောက်ဆုံးရရှိတဲ့သတင်းလေးကိုတင်ဆက်ပေးပါတော့မယ်ကျွန်တော်ဝေရမဆစ်ကောင်စီတက်ကပြည်လို့ထန်တလန်မြို့မိမြို့ဖာတခုသေဆုံးပြီးတခုကတော့ဒံယာပြင်းထန်စွာရရှိတယ်လို့သိရပါတယ်ရန်ကုန်ယူဇနာဥယျာဉ်မြို့တော်မှာမင်းညကစစ်ကားလှဲလေချင်းဘုံပေါက်ကွဲသွားတယ်လို့သိရပါတယ်ဖေကုံမြို့နယ်ကတိုက်ပွဲအချိန်နေနေတခုဒီကနေ့မနက်ပိုင်း10ថ្ងៃទីနောက်ဆုံးရရှိတဲ့သတင်းတွေကိုတင်ဆက်ပေးပါပါခင်ဗျာ ပါမဇုံးနေနဲ့တက်ဆက်ပေးချင်တဲ့သတင်းတပုတ်ကတော့ရှမ်းခရရနယ်ဆက်မိုးပြဲနယ်လွိုင်းကိုးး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  ပါဝင်တိုက်ခိုက်နေကြတဲ့တပ်ဖွဲ့ဝင်2ဦးကြာဆုံးသွားကြောင်း PDF ဖေကုံကနေထုတ်ပြန်ထားပါတယ်ခင်ဗျတိုက်ပွဲကပြင်းထန်သလိုစစ်ကောင်စီစစ်ကြောင်းကိုပိတ်ဆို့တိုက်ခိုက်ရတဲ့အတွက်အကြဆုံးများပြားကြောင်းနဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကလည်းဂုံးတာကျေးရွာအတွင်းမှာပြိမိနေကြမိုးပြလွန်ကကားလမ်းမှာရှိတဲ့ဂုံးတာကျေးရွာနဲ့ဝါရီကောက်ကူကျေးရွာကြားမှာတိုက်ပွဲတွေပြင်းထန်ထန်ဖြစ်ပွားခဲ့တာပါမနေ့ကညနေ3:45မိနစ်မှာဖေကုံမျိုးခြေဆိုက်အမတ်ခွန်စစ်စင်ရဲကိုကဲမှုဌာနချုပ်က လဲ့လဲ့ကြီးတွေနဲ့ရံတမ်းပစ်ခတ်ကြအောင်ဖဲကုံပီဒီအကလည်းပြန်လဲပစ်ခတ်တဲ့လဲ့လဲ့ကြီးနှလုံးအဲ့ဒီစစ်ကောင်စီတပ်ရဲ့ဘားလိုက်ပေါ်မှာကြားရောက်ပေါက်ကွဲခဲ့ကြအောင်ဖဲကုံပီသူကအကိုရေးတက်ဖွဲ့ထံကနေသိရှိရပါတယ်စစ်ကောင်စီတပ်ဖွဲ့ဝင်ကလက်ရှိချိန်ထိလဲ့လဲ့ကြီးတွေနဲ့ပစ်ခတ်နေကြအောင်အဲ့လိုပစ်ခတ်တဲ့လဲ့လဲ့ကြီးကြီးတွေဟာကြေးရတွေအတွင်းကိုကြားရောက်ပေါက်ကွဲပြီးအများပြည်သူနေအိမ်တွေလဲထိခိုက်ပျက်စီးခဲ့တဲ့ကြောင်းဖဲကုံပီဒီအကထုတ်ပြန်ထားပါတယ် ဟုတ်တဲ့သတင်းဒီပုံနေနဲ့ချင်းပြည်နယ်တန်တလန်မြို့ဝင်းဒီမှာဟာခါကနေပြန်လာတဲ့ကားပေါ်မှာပါလာတဲ့လူငါးဦးကိုမနေ့ညနေ့6:30မိနစ်ချိန်မှာစေကောင်စီတပ်ကပြစ်ခတ်လိုက်တာကြောင့်တန်တလန်မြို့မြို့ဖဥရသူတစ်ဆုံးခဲ့ပြီသူနဲ့အတူလိုက်ပါလာတဲ့ဥဇိုပန်ဥကောင်းပါတနက်တံရပြင်းထန်စွာရရှိသွားပါတယ်တစ်ဆုံးသူမြို့မီမြို့ဖဥရသူဟာအသက်83နှစ်ရှိပြီတန်တလန်မြို့နယ်မှာလူအများလေးစားချစ်ခင်ကြည်ညိုသူမြို့မီမြို့ဖတူဖြစ်တဲ့အပြင် ပြိတုကောင်စီခေထနလန်မျိုးနယ်တရားသူကြီးတာဝန်ထမ်းဆောင်ခဲ့တဲ့သူလေဖြစ်ပါတယ်တဲဆုံးသူရဲ့ရုပ်လောင်းကိုကြေဘို့အတွက်ဟာခါမျိုးမှာရှိတဲ့ဘာသာရေးလူကြီးတွေကလာရောက်မယ်လို့လည်းသိရပါပါတယ်ခင်ဗျာနောက်ထပ်သတင်းတစ်ပုဒ်ကတော့ရန်ကုန်တိုင်းဒဂုံမြို့သစ်ဆိတ်ကမ်းမျိုးနယ်ယူစနာဥယျာဉ်မျိုးတော်မှာမနေ့ကည6:23မိနစ်လောက်ကဘုံးပေါက်ွဲခဲ့ပြီးစိတ်ကောင်စီတက်တွေကအနိနာကပြည်သူတွေကိုရိုင်းနှက်ဆင်းဆင်းညှဉ်းပန်းမှုတွေလုဆောင်နေကြောင်းဒေသခံတွေထံကသိရပါတယ်ဒဂုံမြို့သစ်ဆိတ်ကမ်းမျိုးနယ်ယူစနာဥယျာဉ်မျိုးတော်74လမ်းထိပ် ည9:30မိနစ်အချိန်ကကျေလောင်တဲ့အတန်းနဲ့ဘုံပေါက်ကွဲခဲ့တဲ့အကြောင်းယူစနာဥယျာဉ်မြို့တော်ခြေဆိုင်ပရိဟိတအသင်းတစ်ခုကလူငယ်20နီးပါးကိုစစ်တပ်ကရိုက်နှက်ဖမ်းဆီးသွားတဲ့အကြောင်းသိရပါပါခင်ဗျာဘုံပေါက်တာကတော့အရင်အင်အားပြင်းတဲ့စစ်ကားလာတဲ့အချိန်ဘုံကပေါက်တာသူတို့ကားလာတဲ့အချိန်မှာဘုံကပေါက်တာဆိုတော့စစ်သားအသေပြောင်းတဲ့ဒဏ်ရာရတာရှိနိုင်တယ်လို့အနီနာကပြည်သူလူကပြောပါတယ်အရင်နေ့ကလည်းတောင်တကုန်း50ခွန်ရက်ကွယ်မြကန်တာနီမှာစစ်ကောက်စီရင်နှင်းဖျက်သွားတဲ့အချိန် พบประกอบเสร็จเสร็จไปแล้วสึกกองสีตัดตา2ฤดูติดส่งแกจองไอ้ไตไข่มุก็อาณาเถิงสั่งจินเยเนี่ยปี่ตุลมหยอดเยอพแอบซีพีแอลเอฟก็ปลุกขึ้นมาเพจจองทุบเปลี่ยนได้ครับเนี่ยดิกะนี้มะนาวไปเอาส่งทะรินบุงนี่แหละชวยโบมื่อนไหนเดก็เสียหาญ่าရှင်สั่งจินผยู่ฉะเยตะเบ็ดเสร็จจองตัวคู่ก็เลยพ่นปะไปจินมาได้ครับเนี่ย Yeah! စနေနေ့မဟာ30ရက်မနက်ခင်း10:00နာရီအထိနောက်ဆုံးရရှိခဲ့တဲ့သတင်းတွေကိုတင်ဆက်ပေးခဲ့တော့ပါမစ္စကြီးမကိုစောင့်မြော်ကြည့်ရှုကြရပြည်သက်အပေါင်းနဲ့မြန်မာပြည်သူပြည်သားအပေါင်းကိုဗစ် -19 ကပ်ရောဂါကခင်းဝေးကဆင်းရနာရှင်စနစ်စိုးလဲအောက်ကအငင်းဆုံးလွတ်မြောက်ပါစေကြောင်းစုမုံကောင်တောင်းလိုက်ရပါတယ်ထူးခြားတဲ့သတင်းတွေနဲ့ဒီကူကျွန်တော်တို့မကြခင်ပါပြန်လည်ဆောင်တွေ့ကြပါမယ်ခင်ဗျာ